ရန်ကုန်တိုင်းဒေသကြီးအတွင်းမှာမူခွင်းအဖြစ်များတဲ့နေရာတွေမှာ CCTV ကင်မရာတွေတပ်ဆင်ပြီးမူခွင်းကြာဆင်းတွေလှုပ်ဆောင်တယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ကပြောပါရတဲ့ဒီသတင်းကိုစိုးရိမ်စွာကပေးပို့ထားပါတယ်ရှင်။ရန်ကုန်တိုင်းဒေသကြီးအတွင်းမှာမူခွင်းကြာဆင်းမှုအတွက်ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့အနေနဲ့ရက်ကွက်အခြေပြုအဖွဲ့တွေနဲ့ပူးပေါင်းပြီးလှုပ်ဆောင်နေတာပါ။ဒုစရိုက်ကျူးလွန်တဲ့သူတွေကိုစောင့်ချက်ကြည့်ရှုဖို့အတွက်ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့အနေနဲ့ရန်ကုန်တိုင်းဒေသကြီးအတွင်းကမူခွင်းအဖြစ်များတဲ့25မြို့နယ်မှာCCTV ကင်မရာတွေတက်ပြီးစောင့်ချက်ကြည့်ရှုစစ်ဆေးနေတယ်လို့ပြောပါတယ်။အဲ့တော့ကျွန်တော်တို့အခုလက်ရှိဒီရန်ကုန်တိုင်းဒေသကြီးအတွင်းမှာရဲရွာနေပြည်သူခြေပြုစောင့်တဲ့25မြို့နယ်မှာဟုတ်လား168နေရာမှာကျွန်တော်တို့ CCTV အလုံးပေါင်း411လုံးတက်ဆင်လာပြီဖြစ်ပါတယ်။အဲ့ဒီတက်ဆင်လာတဲ့411လုံးကိုကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့နယ်မြေရဲစခန်း၊မြို့မရဲစခန်းတွေမှာ control room တွေနဲ့ထိမ့်ပြီးတော့ကျွန်တော်တို့ဒီဒီကြိမ်မှုကျွလွန်တဲ့သူတွေစောက်ကြက်ကြည့်ရှိပြီးတော့ဟာလာမှုကနေလဲဖော်ထုတ်နေတဲ့ဒါရကတွေလဲရှိကြပါလို့ကျွန်တော်ပြောကြလို့ပါရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့အနေနဲ့ပြည်သူတွေနဲ့ရက်ကွက်အခြေပြုအဖွဲ့တွေနဲ့ပူးပေါင်းကတရားဥပဒေစိုးမိုးရေးနဲ့မှုကင်းကြဆင်းရေးလှုပ်ရှားမှုကို2016ခုနှစ်ဇွန်လကစတင်လှုပ်ဆောင်ခဲ့တာပါရက်ကွက်အခြေပြုအဖွဲ့တွေအနေနဲ့အခုလိုပူးပေါင်းလှုပ်ဆောင်ရတဲ့အတွက်ပြည်သူတွေအတွက်အရင်ကထပ်ပို့ပြီးလုံခြုံစေတယ်လို့ပြောပါတယ်လုံသမားလေးရေလည်းဒီလူရဲမှုဖြစ်တဲ့ကိစ္စလေးတွေဒီမှာကျွန်တော်တို့ရှိတယ်ဆိုတော့သူလည်းပို့ပြီးတော့အဆင်ပြေတာပေါ့ညပဲလေတခါတလေဆိုလို့ရှိရင်သူတို့ဒီမှာစပိန်နေပါလေဘေးနေပါလေပေါ့ကျွန်တော်အကုန်လုံးလိုက်ပို့ပြီးတော့သူတို့အိမ်နိုင်ရောက်ပြီးလိုက်ပို့ပြီးတယ်ကျွန်တော်ဒီကအခွင့်နဲ့ပူပေါင်းပြီးတော့စပိန်ထားခဲ့နောက်နေ့မှမနေ့မှလာယူအဲ့လိုလေးတွေကျွန်တော်ပူကြည့်ပေးတယ်အကုန်လုံးမှုကြီးအဖြစ်များတဲ့နေရာတွေဟာလက်မိမရှိတဲ့နေရာတွေဖြစ်တဲ့အတွက်လက်မိတွေကိုအဓိကတက်ဆင်ပေးဖို့လိုအပ်တယ်လို့ပြောပါတယ်ဆိုတော့မှုကြီးဖြစ်တဲ့ဥစ္စာရက်ွက်တဲ့ဒီမှာဘယ်နေရာပဲဖြစ်တဲ့ဥစ္စာတွေမှာအခုရောင်တိုင်းဝင်ကြီးရုပ်ဦးစိုးမင်းသိန်းဒါတော့ကလည်းဒီခွင့်ရက်ွက်ကိုရောက်ပါတယ်ရောက်တဲ့ချိန်တော့လည်းအခုတို့တင်ပြဘူးပါတယ်ဒါလည်းဆိုတော့လမ်းကြီးတွေပါပဲအဓိကလမ်းကြီးရောင်တိုင်းဒေသကြီးအစိုးရအဖွဲ့ကရောင်တိုင်းဒေသကြီးအထက်ကအရှေ့ပိုင်းခရိုင်ထဲက9မြို့နယ်အနောက်ပိုင်းခရိုင်ထဲက6မြို့နယ်တောင်ပိုင်းခရိုင်ထဲက9မြို့နယ်နဲ့မြောက်ပိုင်းခရိုင်ထဲက9မြို့နယ်စုစုပေါင်း25မြို့နယ်ကိုမှုကြီးကြာစည်ရေးလှုပ်ဆောင်မှုအတွက်2016ခုနှစ်ကကျပ်သိန်း 4,500 ထောက်ပံ့ပေးခဲ့တာပါ2019ခုနှစ်မှာတော့ရန်ကုန်တိုင်းဒေသကြီးအစိုးရအနေနဲ့တမြို့နယ်ကိုသိန်း50နှုန်းနဲ့သိန်းပေါင်း 1,250 နှုန်းထောက်ပံ့ပေးခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ရဲ့ပြောကြားချက်အရသိရပါဗျာကျမစိုးယူစောပါရှင်ဟုတ်ကဲ့အခုရဲ